တို့ကိုယ်ဖျားသက်ရှင်တော့ဖျားဖြစ်ပါတယ်ဆိုတော့တပတ်တာလုံးယေရှုခရစ်နာမမျက်နာကိုထောက်ခြင်းအဖြစ်ကျွန်တော်ကိုပြည့်စုံကြတဲ့အားလုံးကိုယေရှုနာမနဲ့ကောင်းချီးပေးပါတယ်ဖျားပါရကောင်းချီးပေးပါစေလူအနေနဲ့ကျွန်တော်ဘာမှမဟုတ်ပါဘူးဒါမှအထက်မှာရှိယေရှုခရစ်ကြောင့်ကျွန်တော်ကိုကျေးဇူးတဲ့အခါလဲကျမ်းစာသင်ခွင့်ပေးတယ်ဒါကျွန်တော်တတ်နိုင်တဲ့ခုမဟုတ်ပါဘူးကျွန်တော်လဲအလကားပါယေရှုခရစ်ကြောင့် something ဖြစ်သွားတာဖြစ်တယ်နော်အားလုံးဖျားဖြင့်တာယကောင်းချီးပေးပါစေကျွန်တော်ကတော့ကျွန်တော်ဆက်ကရအောင်နော်ကိုရောချေချင်မပဲကိုရောကျူနာချင်းများလာပဲမေတ္တာဖရာမေတ္တာဖရာကျွန်တော်ကတောင်းပြတော်မူပါကျွန်တော်နှုတ်ရှာပဆက်ကတောင်းပြတော်မူပါကျွန်တော်ပြောချင်တဲ့အရာတစ်ခုရှင်ပြောစီတော့ရပြောစီတော်မူပါကောင်းချီးပေးတော်မူပါအရောက်စင်တဲ့ဝတ်အတွက်ဝိငရေရမခေါင်အားဖြစ်စေတော်မူပါအုပ်ဆိုးတော်မူပါစာရမနဲ့မမတ်တကုတ်ကလေးယေရှုနဲ့ဖယ်ရှားပါ့ဒီအတွင်းထဲမှာကိုရောရှင်ကိုရောကဆက်လက်အုပ်ဆိုးတော်မူပါတန်ရှင်ကိုဖရာလွှမ်းချောင်ပေးတော်မူကောင်းချီးပေးတော်မူအကြောင်းသေချင်းကောင်းမူတော်ယေရှုခရစ်နာမတော်ကိုမြည်ပြီးဆက်ကဖတ်ပြခင်အာမင်ဝမ်းသာတယ်နော်ကျွန်တော်တို့အင်ကာနိတ်ကနေစတယ်ဒီနေ့ဆိုရင်တော့6ရက်လောက်ရှိသွားပြီပေါ့နော်ကျွန်တော်တို့မမောပါဘူးအစ္စတာပါကတော့မောတယ်လို့ပြောတာပဲနည်းနည်းပင်ပန်းအထင်မပင်ပန်းပါဘူးထားရဖြစ်တတ်တာပဲရှိပါတယ်လို့ဆိုတော့ကျွန်တော်တို့ဝတ်ပေါ်နေပဲသွားချင်တယ်ဝတ်ပေါ်နေကပါလဲနည်းနည်းရှင်းတယ်လက်ရည်ကတော့မလှပါဘူးတိတဲ့အတိုင်းပါပဲတပလောင်းရင်းရဲဆိုတော့ကိုယ့်အကြောင်းသိမှာပါဆိုတော့ဒီနေ့ကျွန်တော်ဆွေးနွေးချင်တာကအသိန်းတော်နဲ့ပတ်သက်တာဆွေးနွေးချင်အသိန်းတော်ရဲ့တာဝန်အသိန်းတော်ရဲ့တာဝန်ဆိုတော့ဘာလဲဆိုတော့မြတ်စွာဘုရားမသိတာတွေရှိတတ်တယ်ဆိုတော့အဲ့ဒါကြောင့်အသိန်းတော်ရဲ့တာဝန်ကိုကျွန်တော်ဆွေးနွေးမယ်နော်နည်းနည်းကြာမယ်ရမလားဆင်မဆွေးဘူးနော်မနေ့ကလည်းတနေ့ကောင်ဟောတာပဲဒီဆရာကဘယ်လိုလဲဆွေးမနည်းနည်းတန်တရားဝင်ဝင်လေးမယ်လို့ခံစားနေလို့ပေါ့နော်အဲ့ဒါကြောင့်အကြာကြီးသွားမယ်နော်မိုးရင်လည်းမိုးတော့မလဲပြန်မလဲပြန်တော့မယ်လေနောက်နေ့ပဲလာဖြစ်လာတော့မယ်အဲ့ဒါကြောင့်အသင်းတော်ရဲ့တာဝန်ဆိုဆွေးနွေးမယ်အသင်းတော်ရဲ့တာဝန်ဆိုဘာလဲဆိုတာဆိုတော့အသင်းတော်ဆိုတာအစအုံကိုပြောတာလားယောင်ချီသူကိုပြောတာလားအော်တော်လိုက်တာမြတ်မြတ်ဆိုတော့စော့အောင်လို့ထင်တော့ဒီနေ့ကျွန်တော်ပြောမှာကလည်းအစော့အောင်ထဲမှာနေတဲ့အဒီအစော့အောင်ထဲပါလဲရောင်ချီတော့ရောက်တန်းကိုပြောမယ်အသိန်းတော့ဆိုတော့ဘယ်ခုနှစ်ကနေဖြစ်တာလဲအဲ့ဒါသိရမယ်လေအဲ့ဒါရောက်မဿဲ29မှာယေရှုခရစ်သေးတယ်မဿဲ28မှာစင်ပြန်ထမြောက်တယ်တမာတော်တိမှာကောင်းငင်တက်သွားတယ်တမာတော်နေ့မှာသန့်ရှင်းတဲ့ဝိညာဉ်တော်ဆင်းလာတယ်အဲ့တန်စီမောဆင်းလာတော့ရှင်ပေတရုကနိုင်ငံတော်နဲ့ရှင်တော်အေဝိကလတရင်ကိုဟောတယ်အဲ့ဒီဟောတဲ့အချိန်မှာပဲအသိန်းတော်ဆိုတာပေါ်ပေါ်လာတယ်အဲ့နေ့မှာလူပန်ထောင်ပြောင်းလဲလေ3000ပြောင်းလဲတယ်တမန်အရယေရုရှလင်မြို့မှာလူဦးရေတဲ့အချိန်မှာ2000ခွဲရှိတယ်ယေရုရှလင်မြို့မှာဆောလမုန်မြစ်ကြီးဆော့ခါဆော့ထားတဲ့ဘက်မှာတော့ရှိတယ်ယေရုရှလင်မြို့မှာသူကိုကွယ်တာအသက်ရှင်တော့ဘုရားကိုကွယ်တယ်အဲ့ဒီလူအားလုံးကအသိန်းတော်လို့မခေါ်ဘူးယေရှုခရစ်ကယ်တင်ခြင်းရတဲ့သူကိုပဲအသိန်းတော်လို့ခေါ်တယ်အာမင်အဲ့တော့ယေရှုခရစ်ကအသိန်းတော်ကိုပညတ်တရားနဲ့မတီဆော့ဘူးဘာနဲ့တီဆော့လဲမေတ္တာနဲ့တီဆော့တယ်အဲ့ဒီမေတ္တာကဘယ်မှာပြတ်သွားလဲကားတိုင်းမှာသိခံတယ်နော်အဲ့ဒါကြောင့်အသိန်းတော်ဆိုတာနှမျိုးရှိတယ်ကျွန်တော်မြန်မာပြောတယ်လူတီထုံတဲ့အသိန်းတော်နဲ့ယေရှုတီထုံတဲ့အသိန်းတော်အဲ့ဒါကြောင့်အဝေးကနေတော့လက်ရကောင်းတာနဲ့ကွက်တိပဲဟိုလိုပဲမြင်လိမ့်မယ်ဒီဖက်မှာလူတီထောင်တဲ့သင်းတော်ဒီဖက်မှာယေရှုခရစ်တီထောင်တဲ့သင်းတော်ဘလို့ကွာလဲဆိုတာကြည့်မယ်ဒီနေ့အသိန်းတော်ဆိုတာယောင်ကြည်သူကိုပြောတဲ့အတွက်မြောင်းများစွာတော့သူကဖရာအကြောင်းတော်ရင်ယောင်ကြည်သူလို့ခမားတယ်ယောင်ကြည်သူလို့အသိမှပြုချင်းခံရတယ်ကျမ်းစာလည်းလို့မပြောဘူးကျမ်းစာပြောတဲ့အသိန်းတော်ကသန့်ရှင်းတဲ့ဝိညာဉ်တော်ရတဲ့သူကိုပဲသင်းတော်လို့ခေါ်တယ်အာမင်အဲ့ဒါကြောင့်ဒီနေ့ခရစ်တော်ရဲ့ကယ်တင်ခြင်းရတဲ့သူကသန့်ရှင်းတဲ့ဝိညာဉ်တော်ရတယ်ဒါပေမဲ့ဒီနေ့လူမျိုးနဲ့တီထောင်လာတဲ့အသိန်းတော်မြောင်းများစွာကတန်ရှင်းတဲ့ဝိညာဉ်တော်မရဘူးမရတော့ဘယ်ကိုသွားမလဲငရေသွားမယ်နော်အဲ့ဒါကြောင့်အသိန်းတော်နှမျိုးရှိတယ်ဆိုရကျွန်တော်မြန်မာပြောတယ်အဲ့ဒါကြောင့်ယေရှုခရစ်တီထောင်တဲ့အသိန်းတော်ကဘယ်လိုဖြစ်လာလဲဆိုတာခုနကကြော်ပြောပြီနော်တမန်တော်နေ့မှာရှင်ပေတရုကနိုင်ငံတော်ရှင်တဲ့ဧဝံဂေလိကိုဟောပြီးမှအဲ့ဒီဧဝံဂေလိကိုကြားရင်လည်းမဖြစ်ဘူးအဲ့ဒီဘယ်ဝင်တဲ့တရင်ကိုကြားမယောင်ကြည်လက်ခံရင်အဲ့ဒါအသိန်းတော်ဖြစ်တယ်အာမင်အဲ့ဒါကြောင့်အဖက်အခန်းကြီးတိအငယ်ဆက်ပေါင်းကိုဖတ်ကြည့်မယ်က
ချင်တော်အများအားပြောတယ်တရားဟောရင်ကြမ်းပတ်တပတ်နဲ့ကဘာမပတ်ချင်ဘူးကြမ်းစာထဲကမဲ့အ내အတိပဲကိုထုတ်မယ်အဲ့ဒါနဲ့ခေါင်းအားယူကြမယ်နော်အဖေခန်းကြီးတည်ငယ်ဆက်သုံးကဲကျွန်တော်ဖတ်ကြည့်မယ်အဖေခန်းကြီးတည်ငယ်ဆက်သုံးမှာပါရေးလဲဆိုတော့သင်တို့ဒီလဲတဲ့ကယ်တင်တော်မူခြင်းအကြောင်းနဲ့ရှင်တော်ဧဝံဂေလိတရားတည်ဟူသောတမန်တော်ကိုကြားနာရ၍တဲ့ထိုခရစ်တော်ကိုတဲ့ယုံကြည်ပြီးမှဂတိတော်နဲ့ဆိုင်သောသန့်ရှင်းသောဝိငင်တော်၏တစ်စက်ခတ်ချင်းကိုခံရကြပြီလို့ပြောတယ်။နာမတိပါကြားရလေ။ဧဝံဂေလိကြားရတယ်။ဧဝံဂေလိကြားပြီးမှဖြစ်လားမဖြစ်သေးဘူး။အဲ့ဒီဧဝံဂေလိသတင်းကိုပါလေယုံကြည်လက်ခံမယ်ယောင်ကြည်လက်ခါမှာသန့်ရှင်းသောဝိငင်တော်တရစ်ခတ်ချင်းခံရတယ်။နာမနိမ့်မှာပဲသန့်ရှင်းသောဝိငင်တော်တရစ်ခတ်ချင်းခံရတယ်။အဲ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ်အေဝင်ဂလိယအနေအတိပယ်ကအင်္ဂလိပ်လိုဘယ်လိုခေါ်လဲ Gospel လို့ခေါ်တယ်။အဲ့ဒီ Gospel ကဘယ်ကနေလာလဲဆိုတော့အင်္ဂလိပ်လိုက Gospel လို့ခေါ်တယ်။အဲ့ဒီ Gospel ဂရိကနေလာတဲ့ God ဆိုတာကုကိုပြောတာဖြစ်တယ်ကောင်းတာကိုပြောတာဖြစ်တဲ့ sports your spelling spelling ကနေလာတဲ့ကောင်းတော့ salon လို့ခေါ်လို့ရတယ် spelling ကိုပြောတာအဲ့ဒါကြောင့်အဲ့ဒီအဝင်ကြီးတရင်ရနေတဲ့ပေကပါလဲကောင်းတော့ salon ဖြစ်တယ်အဲ့ဒါအင်္ဂလိပ်လိုထပ်ပါတာပြန်ပြန်တယ်အဲ့ gospel ကို good news လို့ပြန်ခေါ်တယ် good news good ဆိုတာကောင်းတာဖြစ်တယ် news ဆိုတာသတင်းဖြစ်တယ်အင်္ဂဘာကိုပုံဆောင်လဲ north e ကပါလဲ east w ကပါလဲ west s ကပါလဲ south အဲ့ဒါကိုပဲအရှိအနော့တောင်မြောက်အကောင်လုံးဟောခိုင်းတယ်အာမင်အဲ့ဒါကြောင့်အသင်းတော်ရဲ့တာဝန်ကသိရမှာကအေဝင်ကတိဟောပြီးမှလူပြောင်းလဲဖွင့်ရပဲဖြစ်တယ်အဲ့ဒါကြောင့်အေဝင်ကတိရဲ့အနဲ့အတိပယ်ကဘာပြန်ဖြစ်လဲဆိုရယေရှုခရစ်ကြီးငါ့အတွက်ကြောင့်ကားတိုင်းမှာသိခံတယ်ရှင်ပြန်ထမြောက်တယ်ဒေဝိမတောင်းရနေမရှိမြတ်ထမြတ်တဲ့အဲ့ဒါပစ်ကျဲကောရမှာသင်အတွက်ကျွန်တော်အတွက်သိခံတယ်အဲ့ဒါကိုကြောင့်ကြည်လက်ခံရင်ကယ်တင်ချင်းရတယ်အဲ့ဒါအေဝီသင်းရဲ့အနယ်တည်းပဲဖြစ်တယ်အာမင်အဲ့ဒါတော့ဒီလိုကျွန်တော်သက်တာထဲမှာသိရှိဖို့ရလို့တယ်လူတီထုံတဲ့သင်းတော်ကတော့ဘာလဲလူမျိုးရဲ့နဲ့လှုပ်တယ်ဘာသာရဲ့နဲ့လှုပ်တယ်ပြီးတော့လူမှုရဲ့နဲ့လှုပ်တယ်အင်္ဂလိပ်လိုအေဝီအင်္ဂလိပ်နှမျိုးရှိတယ် social gospel နဲ့ဘာလဲ the true gospel ဖြစ်တယ်social gospel ဆိုတာလူကိုကယ်တင်ခြင်းမပေးဘူးအင်ဂျီပေးတယ်ဘွန်ဘီပေးတယ်ကုငီတယ်အသိန်းတော်ဝင်ခတ်အဲ့ဒါ social gospel လို့ခေါ်တယ်အဲ့ဒါ social gospel ကလူကိုကောင်းကင်ကရောက်မပို့နိုင်ဘူး the true gospel ပဲကောင်းကင်ကပို့နိုင်တယ် the true gospel ကဘယ်မှာရှိလဲခရစ်တော်လေးဝါကားတိုင်းမှာပဲရှိတယ်အာမင်အဲ့ဒါကြောင့်ဒီနေ့ the true gospel ကြားဖို့ရလို့တယ်အဲ့ဒါကြောင့်ဒီဖက်ကလူတွေကပြောတာတော့ရှင်းရှင်းပြောရခရစ်တော်မသိဘူးလားသိတယ်ယေရှုကလည်းသူသိတယ်ယေရှုအကြောင်းသိုံနဲ့ကယ်တင်ခြင်းမရဘူးယေရှုအကြောင်းသိုံနဲ့ကျွန်တော်တို့ကောင်းတဲ့ငါတို့မပို့ဆောင်နိုင်ဘူးခရစ်တော်ရဲ့ကြေကျေပြုခြင်းကားတိုင်းတရားကိုသဘောပေါက်ဖို့ရလို့တယ်အာမင်အဲ့ဒါကြောင့်ကျမ်းပါဖြစ်ကျော်ဖတ်မယ်တိကောအခန်းကြီး၄ငယ်၅တိကောအခန်းကြီး၄ငယ်၅မှာရှိတယ်ဒီကိုလေအငယ်ဆင်းအောင်ပါရေးလဲဆိုတော့သင်တို့တွင်တဲ့ခရစ်တော်၏အကြောင်းကိုတဲ့သင်ပေးသောဆရာတသုံးရှင်းရတော်လဲတဲ့အဘများမရှိအေဝင်ကလေးတရားအားဖြင့်ငါသည်သင်တို့ကိုယေရှုခရစ်နဲ့ဖြစ်ပွားစေတယ်လို့ပြောတယ်။သဘောပေါက်တယ်နော်။ယေရှုခရစ်ရဲ့အကြောင်းကိုတဲ့သင်ပေးတော်လူတသုံးရှင်းလဲရှိလဲတဲ့အဘခေါ်ရှာတရားမရှိတဲ့သင်တို့ကသားကဘလို့ဖြစ်စေလို့ပြောလဲ။ဧဝံဂေလိတရားဖြစ်တဲ့သူကိုသားဖြစ်စေလို့မပြောဘူးလားပြောတယ်နော်ဒီနေ့ဖျားချောင်းသွားရောင်နဲ့အသိန်းတော်မဖြစ်ဘူးအဲ့ဒါဧဝံဂေလိတရင်းကိုရှင်းရှင်းသွားပေါ်နားလည်ပြီလားလက်ခံထားပြီလားဧဝံသိန်းရဲ့အနေနဲ့ပဲကပဲမလဲကားတိုင်းမှာပဲရှိတယ်အဲ့ဒီကားတိုင်းကိုရှင်းလေးစွာသဘောပေါက်ဖွင့်အောင်လုပ်တယ်အဲ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ်တတော်များကဘယ်လိုခံယူထားလဲဆိုတော့ဒီမှာလည်းနည်းနည်းတော့ပြန်ပြောမယ်ပြီးခရက်ဘက်ကသိနေသားပဲကျွန်တော်ဘောစတောင်းနေသွားတယ်တခြားနေရာသွားတယ်တချို့ကျွန်တော်အဖြစ်ဆရာကြီးတွေသင်တာတဲ့တဲ့ဟာတွေရှိတယ်
အဲ့ဒီဟာတွေနဲ့ကျွန်တော်တို့နည်းနည်းကြီးခေါင်းတာရှိတယ်တချို့ကယေရှုခရစ်ကားတိုင်းမှာတည်တာငါဆယ်ရခိုင်တော့တဲ့ကားတိုင်းမှာပြီးတော့ပညာတော်လိုက်လျှောက်တာပါလေ20ရခိုင်တော့တဲ့ပညာတော်လိုက်လျှောက်တာပြီးတော့ပွဲတော်စားတာကပါလေ10ရခိုင်တော့ပြီးတော့နှစ်ချင်းခံတာကပါလေ10ရခိုင်တော့ပြီးတော့ပါလို့လဲဆိုတော့ဖရားကြောင်းသွားတာနဲ့အလှငွေပေးတာက10ရခံတော့အဲ့ဒါမှ 100% ပြီးတယ်အဲ့ဒါမှကယ်တင်ခြင်းရတယ်လို့ပြောအဲ့ဒါလုံးဝမားတယ် 100% ကယ်တင်ခြင်းကဘယ်မှာပဲရှိလဲခရစ်တော်ရဲ့လေဝါကားတိုင်းမှာပဲရှိတယ်အာမင်အဲ့ဒါကိုတော့ပေါ်ဖို့ရလို့တယ်ယင်းနှစ်ချင်းခံတာမကောင်းဘူးလားကောင်းတယ်အ내တပည့်ရှိတယ်ပွဲတော်စားတာမကောင်းဘူးလားကောင်းတယ်အ내တပည့်ရှိတယ်ဥပမာကျွန်တော်ပုံမှန်ပြောတယ်ကျွန်တော်ဒီမှာကကျွန်တော်မိမမရသေးဘူးကြောင်ညာလိုက်မိတခါနဲ့ဆိုတော့ဒီမှာကျွန်တော်ရိဆက်သွားလို့ရှိရင်အတိပဲရှိလားဘာမရှိဘူးတကယ်လို့မိမရပြီမကျွန်တော်ဆွဲရင်အဲ့ဒါအတိပဲရှိတယ်မိမမရဘဲသွားဆွဲရတဲ့အဲ့ဒါပဲမရှိဘူးဒီနေ့ခရစ်တော်ရဲ့ကယ်ရင်ခြင်းမရသေးဘဲနှချင်းခန္ဓာပွဲတော်ဆရာဘုရားကြောင့်သွားတာပါလေအတိပဲမရှိဘူးနောက်ဆုံးတော့ဘုရားကြောင့်သာသွားတာပဲကိုပြန်သွားမှလည်းငရေသွောင်းမယ်အဲ့ဒါကိုသွားပွားဖို့ရမလို့ဘူးလားလူရယ်တော့အဲ့ဒါကြောင့်အသိန်းတော်တာဝေအသိန်းတော်လည်းတင်တဲ့ခါမြောင်းမြတ်ဆိုတော့အသိန်းတော်ရဲ့စီကောက်ကိုဒီလိုလုပ်ရမှလဲဘလို့သွားရမလဲတင်တာအများကြီးပဲအပေါ်ကိုတင်တယ် basic အောက်ကိုမတင်ဘူး basic အောက်ကတော့ကျွန်တော်အမြဲတမ်းသွားမယ်အဲ့ခါနဲ့ဖရားလူတော်ရှိရင် basic ကတော့ဒီနေ့ကျွန်တော်သွားတယ်နောက်အရှင်းကျွန်တော်တက်မယ်အဲ့ဒါကြောင့်ဘာပဲတင်တင်တမန်တော်ဆိုတော့ကာကြီးကတော့သွားဖို့ရလို့တယ်ကာကြီးဆိုတော့ဘာလဲကယ်ရင်ချင်းဖြစ်တယ်နော်အဲ့ဒါကြောင့်ခါခွေးကငယ်ကအအထိကတင်လို့ရတယ်တတော်များကပါလဲခါခွေးကနဲ့အအထိရတယ်ကာကြီးမရထားတဲ့ဘယ်ကိုသွားမှာလဲငရေပဲသွားမယ်ဖာရီရှဲကပါလဲခါခွေးကနဲ့အအထိရလို့ရတယ်ရှင်ပေါ်လူကလည်းရင်ကခါခွေးကနဲ့အအထိရလို့ရတယ်နော်မှာပဲပါလဲကာကြီးကိုသဘောပေါက်လာတယ်အဲ့ဒါကြောင့်ခါခွေးကနဲ့အအထိကအရေးကြီးပါတယ်ဒါမဲ့သင်ကယ်ရင်ချင်းကသဘောမပေါက်လို့ရှင်ဘယ်ကိုသွားမှာလဲငရဲကိုသွောင်းအောင်ပါပဲအဲ့တော့ခွေးရံဖြစ်လဲနဲ့ငရဲသွောင်းမဲ့သူအများကြီးရှိတယ်လို့ကျွန်တော်အမြဲတမ်းပြောတယ်ကျန်းစာကလည်းပြောတာပဲကျွန်တော်ပြောတာမဟုတ်ဘူးနော်အဲ့တော့ကျုပ်ဒီလူတီထောင်တဲ့အသိန်းတော်မှာနေရသူကြတော့ပါလဲအင်းဝီတရီကိုသူမကြားချင်ဘူးစစ်ဆိုးတယ်အဲ့တော့တခြားသောဘာသာစကားလို့ထင်တယ်မားတယ်လို့ထင်တတ်တယ်အဲ့တော့ကျုပ်တို့ကဘာပြောလဲဆိုတော့လူကာခန်း7:50ကိုဖတ်ကြည့်အောင်လုကာခန်းကြီး7အငယ်52ကျွန်တော်ပဲဖတ်မယ်နော်ဂျန်တတို့တင်တို့ဒီတဲ့အမင်္ဂလာရှိကြဤတဲ့အကြောင်းမူကပညာဖွင့်တော့တော့ကိုတဲ့တင်းထားကြပြီတဲ့မိမိတို့ကိုလည်းမဝေဝေလို့တော့သူတို့ကိုလည်းစီတာကြသည်ဟုမိန့်တော်မူဤတဲ့ဒီနေ့ဂျန်တလို့ကိုပြောတာချက်ချင်းပြောမယ်ဆိုရင်သိအုပ်ဆရာတွေကိုပြောတာသိအုပ်ဆရာတွေပဲဂျန်တတ်တယ်လေဂျန်တတို့တင်တို့ဒီအမင်္ဂလာရှိတယ်တဲ့ကောင်းငွေနိုင်ငံဝင်တော့တော့ကိုလဲတဲ့သင်တို့သိထားတယ်တဲ့ပညာတော့ကိုလဲဝင်လို့တော့သူကလဲပစ်ထားတယ်လို့ပြောတယ်မြောင်းများစော်ဒီနေ့အသိန်းတော်လို့ခေါ်တယ်မြောင်းများစော်တော့လူတီထုံတဲ့သင်တော်ကရိုးရလွတ်တာအပေးတယ်အမျိုးမျိုးအပေးတယ်ဒါပေမဲ့အေးဝင်လေးဆိုသူအာမပေးတော်ဘူးသူတို့ကိုတန်ရောက်ဝင်ရလားမဝင်ရဘူးပညာဆိုတာဘာကိုပြောတယ်ခရစ်တော်ရဲ့ကယ်ရင်ခြင်းရခြင်းကိုပြောတာဖိလိပ္ပိအခန်းကြီး5အငယ်8က23အထိဖတ်ကြည့်အခုမှဖတ်ပြတော်ဘူးဖတ်လို့ရှိရင်ရများသွားမယ်ပြောချင်တာနဲသွားလိမ့်မယ်တော့ကြအင်းငတ်ရင်လည်းမလွယ်ပြန်ဘူးဒီဆရာကရှည်တယ်ဆိုရင်မှအမုန်းခံအောင်မယ်အဲ့ဒါကြောင့်ကျွန်တော်တို့အဲ့မှာပါရရှင်ပေါလုက14နှစ်ကနေသူကပေါ်ရှဲကြောင်းတက်တယ်အသက်30ပြည့်မှသူကပေါ်ရှဲဖြစ်ခွင့်ရတယ်ပေါ်ရှဲကြောင်းတက်တယ်ဆိုတာရှင်းရှင်းပဲပြောမယ်ပညာမြောင်းများစွာကိုတင်ထားတဲ့လောကပညာလည်းတတ်တယ်ကျမ်းတပုကျမ်းစာရဲ့ပညာလည်းတတ်တယ်ကျမ်းစာကိုအလွယ်ရတဲ့ရှင်ပေါလုကအိမတာမပညာတတ်တဲ့သူပဲဖြစ်တယ်အဲ့ဒါကြောင့်အဲ့မှာပြောလဲဆိုဖိလိပ္ပိအခန်းကြီး5အငယ်8က17ထိပါပြောလဲဆိုတော့ငါတတ်သမျှခတ်သိမ်းသောပညာအားလုံးသည်တဲ့ခရစ်တော်ရဲ့သီးသောပညာဖြစ်အချီးအနှီးဖြစ်တယ်လို့ပြောတယ်အာမင်အဲ့ဒါကြောင့်သင်ဘလော့ပဲဆင်းရဲဆင်းရဲသင်ဘလော့ပဲညံ့ညာခွတ်တော့ကယ်ရင်ချင်းရရင်သင်ဒီပညာရှိဆုံးဖြစ်တယ်သင်ရင်ဘယ်ကိုသွားမလဲကောင်းကင်ကိုသွားမယ်အဲ့ဒါကြောင့်မသက်ခန်းကြီးဆက်ချောငယ်26မှာပြောတယ်လေသင်ဒီတဲ့ဆက်ချောလာကကျွေးမဲ့အဆုခက်တော်လဲတဲ့သင်ရသက်ဝိငေဒီရှုံးရှုံးပဲကျေယူရှိတယ်လဲပါကျေမရှိဘူးဒီနေ့ကဘာမှာကြောက်ကြဆုံးဘယ်သူလဲ
ဥပမာတော့ဥပမာဆိုရင်ကျွန်တော်မိတော်မသိတယ်အားလုံးတရားလုံးတဲ့ဥပမာမသိရသူမရှိဘူးအဲ့လိုကြော်ကြဲဥပမာကိုတိုင်လဲခရစ်တော်ကတဲ့ချင်းမရပဲကိုသွားမှလဲငရေပဲကြားစာရသူကမိုက်မဲတော့သူဖြစ်တယ်သေဒီပညာရှိသူဖြစ်ခရစ်တော်ယုံကြည်လက်ခံရင်အာမင်အဲ့ဒါကြောင့်ပညာရှိဆိုတာနောက်အနာကဘဝကိုစဉ်းစားပြတဲ့ပညာရှိလို့ခေါ်တယ်။အဲ့ဒါကြောင့်ဆောလမုန်ကြီးကပြောလေအချင်းလူမိုက်ဘယွတ်ထက်စာမှာဘယွတ်ရှိထာမှာတွားပြီးမှပညာယူဘယ်လိုပြောဘူးလား။ပြောတယ်နော်ဘယွတ်စိကပါလေဒီနေ့တွေ့ရသည်ဆိုရင်မိုးရသည်မှာစားမယ့်အစာကိုပြင်ဆင်ထားတယ်။ဒီနေ့လူပညာကပါလေဒီဘဝမှာသင်ရင်နောက်ဘဝမှာတွားမယ့်လစ်စာတည့်ချက်ထော်ရတဲ့လောက်ကိုပြင်ဆင်ပေးတယ်။လောင်းကိုလက်ရှိလို့သူဖြစ်တယ်။အာမင်အဲ့ဒါကိုကျွန်တော်တက်တာထဲမှာသွားပေါ်ဖို့ရလို့တယ်။အဲ့ဒါကြောင့်လူတီထောင်တဲ့သင်းတော်နဲ့ယေရှုတီထောင်တဲ့သင်းတော်ကမိုးနဲ့မေလို့ကွာတယ်။အဲ့ဒါကိုသိရှိဖို့ရလို့တယ်။အဲ့ဒါကြောင့်အသင်းတော်ဆိုတာဒီအဖွဲ့ရှိကိုကျွန်တော်ပြောတာမဟုတ်ဘူးတဦးချင်းကိုပြောတာနော်။ဒေါက်ခါကြီးကငါတို့ကဒီလူလာပြောတဲ့ဆွေးမဆဆိုးနေအောင်မနော်။အဲ့ဒါမဟုတ်ဘူးနော်။တဦးချင်းကသင်ကသင်းတော်ဖြစ်တယ်။ဘာလို့လဲဆိုတော့ခရစ်တော်ဥင်းသရင်ချပေးမှာအဲ့ဒါကိုယောင်ချီလက်ခံရင်တန့်ရှင်တဲ့ဝိညာဉ်တော်ထဲမှာရှိတယ်။အဲ့ဒါကိုအသင်းတော်လို့ခေါ်တယ်။အဲ့ဒါကိုကျွန်တော်မဖတ်တော့ဘူးတိကောအခန်းကြီး3အငယ်16မှာမှတ်ထားလိုက်တိကောအခန်းကြီး3အငယ်16မှာသင်တို့သည်ဖယားသခင်ရဲ့ဘေးမှာတော့ဖြစ်တယ်လို့မပြောဘူးလားပြောတယ်နော်ဖယားရဲ့ပါလဲဘေးမှာတော့ဖြစ်တယ်သင်ကပါလဲဖယားရဲ့ဘေးမှာတော့ဖြစ်တယ်အရင်တော့ကဖယားသခင်ဟုတ်တယ်တဲတော့မှကျင့်ဝတ်တယ်မို့တရားဖြစ်အရင်တော့ဆလဘမင်းကြီးတဲ့လှုပ်တဲ့ဘေးမှာတော့မလားကျင်းဝဲခဲ့တယ်ဟုတ်တယ်မှန်တယ်ဒါပေမဲ့မပဲမထားလိုက်တော့တမတော်ခန်းကြီးဆက်ခေါငယ်24ကျတော့ပြောလေလူတို့လက်တဲ့လက်နဲ့လှုပ်တဲ့ဘေးမှာတော့မှတဲ့ငါမကျင်းဝဲတော့ဘူးလို့ပြောတယ်သူကိုယ်တိုင်ဖန်ရှင်တဲ့တင့်နှလုံးသားထဲမှာယေရှုဖခင်ကျင်းဝဲတယ်အာမင်အဲ့တော့သင်ဒီဘေးမှာတော့ဖြစ်တယ်အဲ့ဒီဘေးမှာတော့ကိုညစ်ပတ်ရမလားတန်ရှင်းရမလားတန်ရှင်းရမယ်နော်ဒါဆိုကျော်တို့ဘလို့နေလဲအချင်းနေဘလို့လဲအဲ့တော့ကိုဘသူလဲကိုမသိတာလဲမနေ့လဲကျွန်တော်တင်နေနော်ကိုဘသူလဲကိုသိရင်အဲ့ဒီဘက်မှာတော့တန်ရှင်းလို့မဲ့သူကတင်နေကျွန်တော်ဖြစ်တယ်အာမင်အဲ့ဒါကြောင့်ဆရာတယောက်ကပြောတယ်လေရွာတရွာရောက်တော့တဲ့ဆရာရဲ့တဲ့ငါတို့ရဲ့ဖခင်ကျောင်းကိုတဲ့မြတ်မစစ်တပ်တွေကမီရှုပလိုက်တယ်တဲ့အရာဆစ်ဆိုးတယ်တဲ့ဝမ်းနေတဲ့ငါတို့ဆွတောင်းပေးပါအောင်တဲ့ဆွတောင်းပေးလိုက်တယ်တဲ့အဲ့ခေါင်းဆရာတယောက်ကစွတောင်းပေးလိုက်ပြီးရောအဲ့ဒီလာတင်ပြတယောက်ကပါလဲဆီလေးကိုဖွာတယ်ဟာဆီလေးတော့တယ်ဖယားသခင်ပြစ်မာတော့ဖြည့်စီရတော့မြန်မာစစ်တပ်မဟုတ်ဘူးသူကိုတိုင်းနဲ့အဲ့ဒါကြောင့်ကျွန်တော်သိရမှာဖယားသခင်ပြစ်မာတော့ကိုပါလဲသန့်ရှင်းစီတော့သူဖြစ်ဖို့ဖယားခင်လို့တော့ရှိတယ်ငိပတ်စီဖို့ရလို့တော့မရှိဘူးအာမင်အဲ့ဒါကိုကျွန်တော်သိရမှာသင်သည်ကဲပြောရအောင်ကျွန်တော်သည်ဖယားသခင်ပြစ်မာတော့ဖြစ်တယ်ဒီနေ့ကနေတန်ရှင်ရကိုယ်တော်လှုပ်တော်မယ်ကိုယ်တော်ဆုံးရှော့မယ်အာမင်ပြောတဲ့တပ်ဖြစ်ပါစေပြောတဲ့သူရောက်စီတဲ့ဖျက်ကောင်းကြီးပေးပါစေခါနေ့ဒီနေ့ကဖျက်ပါစေကိုင်းရဖျက်ပါစေဆစ်လက်ဖျက်ပါစေယေရှုတော်နဲ့ကောင်းကြီးပေးတယ်အဲ့ဒါပါပဲသင်ကဖျက်သခင်ပြစ်မာတော်ဖြစ်တယ်အဲ့ဒါကြောင့်သင်သည်ပေါပေါတန်တန်နေရမယ့်သူမဟုတ်ဘူးသင်သည်လောကရဲ့အထက်မှနေရသူဖြစ်တယ်ဘာကြောင့်လဲအထက်မှတန်ရှင်းမကင်းတော့ရှိနေလို့အဲ့တန်ရှင်းမကင်းတော့ရှိနေလို့ပါလဲသင်သည်ဘုရားသခင်ပြေးမာတော်ဖြစ်တယ်အာမင်အဲ့ဒါကြောင့်မြောက်များစွာခရိယန်တွေကကိုယ်ဘသူလဲမသိတော့ပါလဲစင်လေးလဲတော့တယ်တချို့ကသေယောဆရာတွေပေါ်ကတော့လဲခဏင်းဟိုခဏင်းကောင်တယ်လဲရှိတယ်တချို့ကကိုင်းကွာတာလဲရှိတယ်အဲ့ဒါကိုကိုယ်ဘသူလဲကိုမသိလို့တချို့ကပြဿနာကပါလဲကယ်တင်ခြင်းတော်မရတာများရှိတယ်နော်အဲ့ဒါကြောင့်သင်ကယ်တင်ခြင်းရမှာပဲပါလဲဘုရားသားဖြစ်ခွင့်ရတယ်ကယ်တင်ခြင်းရမှာပဲသင်ပါလေကျွန်တော်မျက်နှာသင်တယ်မဟာပြောင်းလဲခြင်းကရတယ်အဲ့ဒါကယ်တင်ခြင်းရသူပဲယေရှုခရစ်ကပါလေအသိဝင်စေတယ်တဲ့ကဲကျမ်းစာဖတ်ကြည့်မယ်တမန်တော်ခါရင်နေ့လက်ဆက်ခွန်မှာရှိတယ်ယေရှုခရစ်အသိဝင်စေတာဒီလိုပြောသွားရင်တော့ကျွန်တော်လိန်နာဖြစ်မယ်အဲ့တော့ကျမ်းပတ်နဲ့တရားချက်ဖတ်ပေးတာတမန်တော်ခါရင်နေ့ငယ်40ခွန်မှာရေးတယ်ကဲကျွန်တော်ဖတ်ကြည့်မယ်ဖယားသခင်ကိုလည်းချီးမွားယူရတဲ့လူအပေါင်းတို့ရှစ်မာတဲ့မျက်နာပွေလန်းခြင်းအခွင့်ကိုရကြ၏တဲ့ကဲတင်ချင်းတို့ရောက်တော့သူတို့ကိုလည်းတဲ့နေစီမပြဖယားသခင်သည်တဲ့အသေးဝင်စေတော်မူ၏လို့ပြောတဲ့အာမင်သင်ဘလောက်ဖယားကြောင့်တက်တဲ့သင်ကဲတဲ့ချင်းမရရင်ဟိုမှာသင်မဝင်သေးဘူးဖ
ဖျားကြောင့်မသိဝင်တာဖက်ပဲမသိဝင်ဖွေးရလို့လေကောင်းငယ်မှာသိဝင်ဖွေးရလို့တဲ့အာမင်အဲ့ဒါအဲ့ဒီကောင်းငယ်ဒီမှာစေဝင်တဲ့နှစ်ကနှစ်ချင်းခံတဲ့နှစ်မဟုတ်ဘူးဘွဲတော်စားတဲ့နှစ်မဟုတ်ဘူးဘယ်နှစ်မှာလဲသင်ကယ်ရင်ချင်းရတဲ့နှစ်ပဲဖြစ်တယ်အာမင်အဲ့ဒါကိုကျွန်တော်တက်တာဖက်မှာသိရှိဖို့ရလို့တဲ့အဲ့ဒါကြောင့်တော်များကပါလေအသိနဲ့ကိုသိရင်အပေါ်ကိုသိတယ်ကျွန်တော်အောက်ခြေကနေပဲသိတယ်ကာကြီးကခွေးကိုမရပဲနဲ့တက်ကတူတက်လို့ရလားမရဘူးအဲ့ဒါကြောင့်ကာကြီးကခွေးကတက်ဖို့ရလို့တယ်။မြောက်များစွာသူတွေကပါလေကာကြီးကခွေးမရတော့တက်ကတူဝင်တက်တော့ဒုက္ခရောက်တယ်နော်ဆာမလိုက်နိုင်ဘူး။အဲ့ဒါကြောင့်အမျိုးမျိုးဖြစ်သွားတယ်။အဲ့ဒါကြောင့်ကယ်တင်ချစ်စုအရေးကြီးတယ်။ Sorry no thank you ။အဲ့ဒါကြောင့်ကျွန်တော်အားပေးခြင်းတယ်။လူတီထုံတဲ့အသင်းတော်မှာကိုနေခဲ့ရင်အများဆုံးပြောင်းလာတော့ဘယ်ကိုပြောင်းလာမှလဲ။ယေရှုခရစ်တီထုံတဲ့သင်းတော်ကိုပြောင်းလာပါတော့ယေရှုခရစ်တီထုံတဲ့သင်းတော်ကပါလေနိုင်ငံတော်နဲ့ရှင်တော်အေဝိလိသရင်ကြားတယ်အဲ့ဒီအေဝိလိသရင်ကိုကြားပြီးမှပါလေရောင်ကြည်လက်ခံမတန်ရှင်တော်ဝိညာဉ်တော်ရတယ်အဲ့တန်ရှင်တော်ဝိညာဉ်တော်ရတဲ့သူကိုဖခင်ဘယ်လိုခေါ်လဲဖခင်သခင်ပြမတော်လို့ခေါ်တယ်အဲ့ဒီဟာကိုပဲဖခင်ကပါပြန်ခေါ်လဲဆိုမသက်ရခံကြီးငါငယ်16ကိုဖတ်ကြည့်ရမယ်နော်16လောက်ပဲဖတ်ကြည့်အောင်14ကတော့ကောင်းပါတယ်ဒါမစချော်လာပဲဖတ်ကြည့်မယ်မတ်သက်ခန်းကြီးငါအငယ်ဆက်လေးကတော့ကြော်ဖတ်သင်တို့ဒီတဲ့ဤလောကအလင်းဖြစ်ဤတဲ့တောင်ထက်နဲ့တီလျက်မြို့ကိုမကွယ်နိုင်တဲ့စီမီထွေးရတဲ့တောင်ရလအောင်နဲ့ဖုံးထားလို့မရှိတဲ့ဧတီတာပေါင်းတို့ဒီတဲ့အလင်းကိုရကြရစေချင်းငါတဲ့စီမီခုံပေါ်မှာတင်ထားလေရှိဤတဲ့ထိုနည်းတူတဲ့သူတပါတို့ဒီတဲ့တင်တို့ကောင်းသောအချင်းကိုမင်၍ကောင်းကင်ပေါ်၌ရှိတော်မူသောတင်တို့အပိုက်ကောင်းသောကိုချီးမွမ်းစေချင်းငါသူတပါရှိနေတင်တို့အလင်းကိုလင်းစေကြလောအာမင်တင်ဒီပါလေလောကရဲ့ပါလေအလင်းဖြစ်လာတဲ့အလင်းရလာတဲ့သူဖြစ်လာတဲ့အလင်းဖြစ်တယ်ဗါလဲသင်လုံးသမားကဘသူပုံတော်တွေ့လဲဖယားပုံတော်တွေ့ပဲဖြစ်တယ်နော်သင်ခန်းင်းကိုစစ်လင်းကောင်ဘသူပုံတော်ဆုတ်ချလဲဖယားပုံတော်ဆုတ်ချတော့သူပဲဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကနေကျွန်တော်ဒီဖယားပုံတော်ထေရှားသူဖြစ်တော့မယ်ပြောမယ်ကျွန်တော်ဒီနေ့ကနေဖယားသခင်ပုံတော်ကိုထေရှားရှိသူဖြစ်တော့မယ်အာမင်အဲ့တော့သင်ကြင်ကြံပြုမှုချင်းအားလုံးကပါလဲဖယားနဲ့ပဲဆိုင်တော့တယ်လောကနဲ့ဆိုင်လားမဆိုင်တော့ဘူးအဲ့ဒါကြောင့်သင်ကဖျားသခင်ပြမှာတော့ဖြစ်တဲ့အတွက်သင်ခါနေငုံသစ်ပုံးတော့မဆုတ်ချဘူးဘယ်သူပုံးတော့ဆုတ်ချတာလဲဖျားပုံးတော့ဆုတ်ချတာသင်သူမြတ်ရံဖြစ်လဲဘယ်သူပုံးတော့ဆုတ်ချတာလဲဖျားပုံးတော့ဘာလို့ဆိုသင်ရဲ့ထဲမှာယေရှုရှိနေတယ်လေအဲ့ဒါကြောင့်သင်ဒီတဘိုးမဲ့သွားတော့သူမဟုတ်တော့ဘူးအဲ့ဒါသင်ရဲ့အကောင်းတော့အချင်းကိုမင်းဘယ်သူပုံးတော့ထင်ရှားမှာလဲဖျားပုံးတော့ထင်ရှားမယ်ဒီနေ့စင်ဘဝတရားဟောမှာမဟုတ်ဘူးသိအလောက်ရောက်မှလဲကောင်းတော့အချင်းကိုကျင့်ရင်ဘသူပုံးတော့တွေ့လဲဖယားပုံးတော့တွေ့အဲ့ဒါကိုသိရှိဖို့ရလို့တယ်အဲ့ဒါယေရှုခရစ်တီထောင်တဲ့သိမ်းတော်ဖြစ်တယ်အာမင်အဲ့ဒါကြောင့်လူတီထောင်တဲ့သိမ်းတော်တဲ့အဲ့ဒါစိတ်ဝင်စားလားစိတ်ကိုမဝင်စားဘူးသူတို့အဖွဲ့အစည်းကောင်းဖို့ရမယ်လို့လိမ့်မယ်သူတို့အဖွဲ့အစည်းတက်ပဲလို့လိမ့်မယ်အဲ့ဒါကြောင့်ဒီလူတီထောင်တဲ့သိမ်းတော်ရောအမှုတော်မဆောင်ဘူးလားဆောင်တယ်သူတို့အေဝံဂေလိပြောရလို့ပြောတာပဲအေဝံဂေလိမဟုတ်ဘူးကိုင်းကနအေဝံဂေလိကိုင်းကနအဝင်ကလေးကယ်ရချင်းရလားမရဘူးကဲပြန်ဖတ်ကြည့်မယ်မသက်ခိုင်း23 35သူတို့အမှုတော်ဆောင်တယ်မသက်ခိုင်း23ငယ်35ဟေးဟုတ်တယ်လျော်ဝိလျော်တော့ချန်ပီယံစီယာပါရီရှဲတို့တင်တို့ဒီတဲ့အမင်္ဂလာရှိကြရေးတဲ့အကြောင်းမူကလူတယောက်ကိုပင်ဘာသာသွင်းချင်းငါတဲ့ကောင်းကြောင်းရေကြောင်းပပလဲ၍ဘာသာသွင်းပြောသူတို့ကိုလဲတဲ့မိမိတို့ထက်နဲ့ဆက်သောငရဲသားဖြစ်စေတဲ့တဲ့အဲ့ဒီလူတီထောင်တဲ့အသိန်းတော်ထဲမှာနေရသူကိုလဲပါလဲအမှုတော်ဆောင်တဲ့ကောင်းကြောင်းလေကြောင်းပပလဲ၍ဘာပဲလို့လဲဘာသာသွင်းတဲ့လာခဲ့ငါတို့ဘာသာပဲကောင်းတယ်မမာဘီကနဲ့လာခင်လဲပါကိုမထလဲဒီအသိန်းတော်ကိုမမေ့နဲ့တော့တဲ့ယေရှုခရစ်တော်မစ်ချင်မစ်ဖို့အများကြီးပဲမမာဘီကနဲ့အများကြီးလာတယ်နိုင်ငံတော်ရှင်အဝင်ကလေးဟောလာမဟုတ်ဘူးသူကိုင်းကနာပဲပြန်လာတီထောင်တယ်အဲ့ဒါဝမ်းနဲ့ဆရာကောင်းတယ်ဒီထဲမှာရှိခဲ့ရင်ထွက်ရအောင်အာမင်
เอ้อดาจังญอมญาสัวตัวดีแท้กันน่ะมะล่วยบูดีอภัทดิแลบาแลก้องจ้องลีจ้องปะปะแลยิบาแลบาตาต้วยเด้เอ้อดาจังบาตาติติจอกเสียก้องเด้ดีนี่ตีนี่จินอฮ้องอ่ะเมียบาจ้องมาแลคริสต์โตเยแกเรชิมาตะปาคริสต์โตก้องเมียชิมาตะปาฮ้องเสียบาจ้องบ่มีบูอาเมนเอ้อดาจังจอนะตัตตาแท้มาญอมญาสัวตัวบูไม่ติบ่ไม่ติน่ะบาแลลูตีท่องน่ะตีนเนาะแท้มานี่เด้ဒီအဖွဲ့တွေကပါလဲကောင်းကျုံလေကျုံပပလာရဘာသာသွင်းနေဘာသာသွင်းပြီးတော့သူတို့ကလည်းပါလဲမိမိတို့ထဲနဆတ်တော့ငရေတာဖြစ်စီလို့မပြောဘူးလားပြောတယ်နော်သူတို့ကိုတိုင်ကလည်းတဆတ်ရတယ်သူတို့ကဖြစ်ပြုံးလိုက်လားသူကလည်းနဆတ်ရတယ်အဲ့ဒါကြောင့်ဒီဟိုလိုဖြစ်ခဲ့လို့ရှိရင်လည်းအများဆုံးထက်လာပါတော့ယေရှုကမြေသားသင်ကိုကမ်းလှမ်းတယ်လာခဲ့ပါလို့ကြိုဆိုနေတယ်ခရစ်တော်ကောင်းတဲ့တရားကိုလစ်လာပါစဉ်းစားပါဆုံးဖြတ်ပါဒီမှာလွတ်မြောက်ခြင်းရှိတယ်ခရိယာတက်တာလည်းမျိုးချက်ကျွန်တော်မင်းများပြောတဲ့ 100% ကားတိုင်းမှာပဲ 100% ကားတိုင်းမှာပဲကြားမှာချေးလိုက်အောင်မချက်တဲ့ပါစကားတိုင်းမှာပဲကိုင်းကနမရှိဘူးဘောပေါ်လေနော်အဲ့ဒါအကြောင်းလူတီထုံတဲ့သင်းတော်နဲ့ယေရှုတီထုံတဲ့သင်းတော်ကပါလေအိမ်မတမကွာချားတဲ့အမောင်နဲ့အလင်းလိုကွာချားတဲ့အဲ့ဒါအကြောင်းယေရှုခရစ်ကအေဝံဂေလိကနဲ့လာတဲ့တန်ရှင်တစ်စက်ကချင်းခံရတဲ့ဖျားခင်ပြမှာပါဖြစ်တဲ့သူတို့ကပါတယ်လောကရဲ့အလင်းဖြစ်စေလာတဲ့ဒါဆိုရင်ကိုကဖီလောက်ကမောင်လာလင်းလားလင်းရမယ်နော်မလင်းလက်ဒီနေ့ကနေလင်းတော့အာမင်လင်းဖို့လည်းမနေ့ကကျွန်တော်သင်ပြီလေဆွတောင်းရမယ်လေဖခင်နဲ့ချင်းယူရမယ်လေအခုကပါလေကျွန်တော်တို့ကလောကကိုမောင်စီတယ်မယောင်ကြည်သူတွေကဘက်တော့မတီကြမ်းစာကိုမဖတ်ဘူးသင်ကိုပဲဖတ်မယ်သင်စစ်လက်တော့ sorry သင်စစ်လက်တော့အရက်တော့မတက်ချင်းရင်ပါလေဖခင်ဘုရားထင်ရှားတယ်မယောင်ကြည်သူကဘက်တော့မတီကြမ်းစာကိုမဖတ်ဘူးသင်ကိုတိုင်ပဲဖတ်တယ်အဲ့ဒါကြောင့်တင်ဒီပါလေဖယားသခင်နှုတ်ကပတော်သက်ဆိုးတဲ့တင်ကိုတန်းနှုတ်ကပတော်ဖြစ်တယ်အာမင်အဲ့ဒါကြောင့်ကျွန်တော်အဖေပြောင်းလဲလာတဲ့သူတွေရှိတယ်ငါပြောင်းလဲချင်တာကြာပြီတဲ့နေတော့ခရိယာကြောင့်ငါမပြောင်းလဲတာတဲ့ဖယားကြောင့်မလို့တဲ့ကောင်းကင်တမာလို့တဲ့ဟာလေလုယဟာလေလုယတဲ့အပြင်ရောက်သူတို့ပဲလက်သီးလဲမလူကိုချင်းချင်းထိုးတာတဲ့ပြီးတော့ပြင်ရောက်တော့ချက်ချင်းသူတို့ကပဲပါလေဘီယာတွေတောက်တယ်အရက်တွေတောက်ဆစ်လေးတောက်တယ်တဲ့ငါပြောင်းလဲချင်တာကြာပြီတဲ့သူကပြောတယ်တော်သေးတာဗောတဲ့ငါမသိခင်နေနဲ့တွေ့လို့ငါပြောင်းလဲတယ်တဲ့မြောင်းမြတ်ဆွဲလို့ဖြစ်တယ်နော်အဲ့ဒါဆိုဒီနေ့ခရစ်ယာန်တယောက်ဆိုတာပါလေခရစ်တော်ဘုန်းတော်ထင်ရှားသူဖြစ်ရမယ်ခရစ်တော်နိုင်ငံအတွက်အသက်ရှင်သူဖြစ်ရမယ်အိမ်မှာလည်းဖြစ်နိုင်တယ်အသိန်းတော်မှာလည်းဖြစ်နိုင်တယ်အလုပ်ရောက်မှာလည်းဖြစ်နိုင်တယ်ကျောင်းမှာလည်းဖြစ်နိုင်တယ်လောကဆိုတာတစ်ခါနဲ့ကဘာကိုပတ်ခိုင်းတာမဟုတ်ဘူးဒီနေ့သင်လောကချစ်တဲ့မှာအသက်ရှင်နေတာသင်အလုပ်မှာလည်းပါလေလောကကြီးပဲသင်ကျောင်းမှာလည်းပါလောကကြီးပဲသင်တော့နေရလောကကြီးပဲဖြစ်တယ်အဲ့ဒါကြောင့်ဖျားဘုန်းတော်ထင်ရှားသူဖျားအောင်ဖျားဘုန်းတော်တက်သက်ရှင်သူဖျားအောင်ဖျားဘုန်းတော်ဆွချက်လာတာနေပုံများနေပြီလေကျွန်တော်လည်းဖြစ်ခဲ့တယ်လေကျွန်တော်လည်းဘုန်းတော်တက်ပြန်လဲသက်ရှင်ရလေငါနေပဲပဲရှိသေးတယ်ပြောင်းလဲတာငါနေပဲရှိသေးတယ်ကျွန်တော်ကအဲ့ဒါကြောင့်ကျွန်တော်လည်းဝိငင်ကလေးပဲဖြစ်တယ်ရှင်ပြောမယ်ဆိုရင် then ဖျားကြီးတော့ကျွန်တော်ကျန်းစာလစ်လာတဲ့ဖျားနဲ့အတက်နဲ့တော့ကျိုးစားပြီးသွားတဲ့ဆွတောင်းရဲ့ကျန်းစာဖတ်တော့ပါလေကျွန်တော်ကဖျားများစွာသူပြောင်းလဲတယ်အဲ့ဒါကျွန်တော်တက်တာဟုတ်လားမဟုတ်ဘူးအထက်မှာယေရှုကလေးလို့တာဖြစ်တယ်ဆရာလာသိမကတော့ကဲတင်ချင်းရတယ်နော်တဲ့ဆရာလာသိမအများကြီးပြောရတယ်အဲ့ဒါဘသူလောက်တာလဲဖယားလောက်တာကျွန်တော်ပါတခွမလို့ဘူးအားလုံးကဖယားပဲဘုန်းတော်ပန်ထက်တယ်ကျွန်တော်ပန်ထက်လားမပန်ထက်ဘူးအဲ့ဒါကြောင့်သင်လောက်တမြတ်ကဘုန်းတော်ယူမဲ့သူကဘသူလဲဖယားပဲဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ကနဲ့ခဏလေးငါဖြတ်တော့မယ်စလေးလေးငါဖြတ်တော့မယေရှုနာမနဲ့သင်ဖြတ်နိုင်မှာတော့မဟုတ်ဘူးအနာထားလိုက်ပါကဲတင်ချင်းလဲယေရှုလုပ်ပေးမှရတယ်ခရီးရတဲ့တားလေယေရှုရှော့ပေးမှရတယ်ယေရှုရှော့ပေးဖို့ရမှာလဲလက်နဲ့ချဖို့ရလို့တယ်ကျွန်တော်မနေ့ကလည်းကြော်တင်တယ်ကိုတော်ဖရာနှလုံးသားထဲမှာနေရယူတော်မူပါလို့ကျွန်တော်ကြည့်ကြစွတောင်းတယ်မဟုတ်ဘူးလားတောင်းတော့ဖရာကိုနေရပေးလားမပေးဘူးလောကပဲနေရပေးတယ်လောဘဒေါသမောဟဘာလဲမိမအတွက်မရအတွက်သာသမီအတွက်ဒီမှာပြနေတော့ဘာလဲယေရှုဝင်လို့ရလားမရဘူးအဲ့ဒါကိုဘာလဲယေရှုကငါ့ကိုကောင်းလုံးပေးလိုက်ပါလို့ပြောတယ်အဲ့ဒါကြောင့်ငါတဖို့ဒီထောင်းလွယ်တယ်တဲ့ငါတဖို့သင်တို့ထမ်းကြပါသင်တို့တဖို့ငါ့ကိုပေးပါလို့မပြောဘူးလားပြောတယ်နော်မသက်ခန်းကြီးစက်တင်ငယ်29မဖတ်တော့ဘူးကျွန်တော်ဖတ်ချင်တဲ့ကျမ်းပတ်သင်များတဲ့အတွက်များများဖတ်ရင်အခြေရကြမယ်အမုန်းခံမယ်အဲ့ဒါကြောင့်နည်းနည်းပဲဖတ်တော့မယ်အဲ့ဒါကြောင့်ကျွန်တော်အားပြချင်တယ်နော်အသိန်းတော်ရဲ့တာဝန်ဆိုတာဘာလဲအေးဝင်တဲ့ရင်ဖြစ်တယ်အဲ့ဒါခါနဲ့ကဲဖတ်ကြည့်မယ်မာကုအခန်းကြီးမာကုအခန်းကြီး16ငယ်15မှာဘုရားတော်ဘုခိုင်း
Atau kamu mahu juga anda lakukan dengan mana noda amnya pula patih bezak wad ada isan dengan so naida kerana bijam tifa apa kita mula je tipi pusu roja webirai metali itu je webirai kau je merabirai koma cakap ni kuno naida di kerja kamera cakap kerja amat tifa oka pula cakap jadi naida abu kerja yang pelip kuro kena Anu tolong saya cari, saya kau cari, bina tu ka, ahone sini kiri. Jawab tu, mite kuwa, sajki, pujki la kat na, bukan asal uka. Kau wakat, bukan ciri aku asal jinbi hod, mampu uka, asal tu, ni kiri saya. Jadi dia kiau ciri pun, ni dia. Emak ciri ka, ati o mampu asal uka, pertiwi, kerja ibu jem tifa uka, apa biasa sa. Jadi dia beliau, nampu kerja, beli sokuro, dah, isah hoye, beliau nampu kima. Oh, so dah fater ini rosak, kikiru. Bapa piama lah. Sekian sekak. Apa tu? Nombor ini ke Krisa ada hidup. Bicara apa? Kita cai nombor nombor titlap ke Krisa nombor cai ke. Wajah kau he, nono tu dalam ni mahu wada istau he. Arief titi ni, arief titi caw wada tu. Tana wajah kau he, ane jenis wajah atau lagi. Lalu tu terhalil tu terbim tu seru cai. Kena le siapa no? Terus nama le lalu miala kacara makau no ura seru. Bata pihon ni bercara mana? Okay okay okay. Ya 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 ya. Wajah kau pas kam suya le, engle lule ya le seru. Kau nai. Bata pihon lalu lalu ya pare, simpi pare. Kecacat tinju kita beli cihile, nuku pemesa nubi lah. Empat orang kekelatu kene nuku buba ota. Krista meja hancur macam ni. Maku akan sesiang esengam di luar ini. Tengok dia ni. Maku sesiang esengam. Makalih pengor.